လေးတည်င်းကျွရောက်ခဲ့ပြီတောင်းရင်းနဲ့ပြည်နှံကကြွမြန်လာတဲ့ဖျားရှင်ကိုမှန်ရင်မောင်မေဆုံးကြီးစီမီအောင်ဆုံးပြနေလေလူတိုင်းလို့ပြေပူဇော်ကြဒီဘုံရောင်လုံးတိတ်နေလေးတည်င်းကျွရောက်ခဲ့ပြီတောင်းရင်းနဲ့ပြည်နှံကကြွမြန်လာတဲ့ဖျားရှင်ကိုမှန်ရင်မောင်မေဆုံးကြီးစီမီအောင်ဆုံးပြနေလေလူတိုင်းလို့ပြေပူဇော်ကြစိတ်တကားကျဲထွန်းမာတဲ့တည်င်းကျွတူရသည်ချာမျိုးငါမြည်တင်းတုံကြီးရနံလေးကြံမွေးတော်သည်ရွှေတို့တန်ညံ့ညံ့စီမီအလားရီထိနေရင်ကြီးအပြစ်ဓမ္မအားတော်ပွေအတူစင်တွေးကြပျော်ရွှင်မြူထူရဲလာရသည်ဘုရားကြောင့်ကတူတူသွားတိလာတရားတွေဆောက်ပြီးမြည်ဘာဝနာတရားတွေပွားများမြည်ဘုရားကြောင့်ကအတူတူသွားတိလာတရားတွေဆောက်ပြီးမြည်ဘာဝနာတရားတွေပွားများမြည်အဖို့ပွားများကိုပူဇော်ကြောမည်မိဖဆရာပူဇော်ကြမည်ပြစ်ကြရေးချုံငါလွန်အေးချမ်းလာသည်ဒီမသာနေတရားသည်ကာရဝရှိဦးကြီးကဘာမရှာတဲ့မြမတို့ရဲ့လာတရားဖြစ်ပြီးတည်င်းကျွပြီးတည်င်းကျွပြီးတည်င်းကျွပြီးတောင်းရင်းနဲ့ပြည်နှံကကြွမြန်လာတဲ့ဘုရားရှင်ကိုမန်ကြီးမောင်မေဆုံးကြီးစီမီအောင်လုံးသိနေလျံအိမ်တိုင်းထုံကြီးပူဇော်ကြသည်စိတ်တကားကျဲထွန်းမာတဲ့တည်င်းကျွတူရသည်ချာမျိုးငါမြည်တင်းတုံကြီးရနံလေးပြန်ပွေးတော်သည်ရွှေတို့တန်ညံ့ညံ့စီမီအလားရီထိနေလျင်ကြီးဘိဓမ္မာအားတော်ပွေအတူစင်တွေးကြပျော်ရွှင်မြူထူရဲလာရသည်ဘုရားကြောင့်ကတူတူသွားတိလာတရားတွေဆောက်တည်မြည်ဘာဝနာတရားတွေပွားများမည်ဘုရားကြောင့်ကအတူတူသွားတိလာတရားတွေဆောက်တည်မြည်ဘာဝနာတရားတွေပွားများမည်အဖို့အပွားများကိုပူဇော်ကြောမည်မိဖဆရာပူဇော်ကြမည်မြတ်တိုင်းရေးချုံငါလွန်အေးချမ်းလာသည်ဒီမတန်နေတရားသည်ကာရဝရှိဦးကြီးကဘာမရှာတဲ့မြမတို့ရဲ့လာတရားဖြစ်ပြီးတည်င်းကျွပြီးတည်င်းကျွပြီးတည်င်းကျွပြီးတောင်းရင်းနဲ့ပြည်နှံကကြွမြန်လာတဲ့ဘုရားရှင်ကိုမန်ကြီးမောင်မေဆုံးကြီးစီမီအောင်လုံးသိနေလျံအိမ်တိုင်းထွန်းကြီးပူဇော်